ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာ။ဖျားပညာကိုလူလာကြတော့ဘုဒ္ဓတရားကိုလူလာကြတော့မြေကောင်းသားမြေကောင်းမိများခင်ဗျာ။ယခုကကျွန်တော်နည်းနည်းပြောပြပေးမှာကမမိဘုံကမမိအားပြန်လဲဆုံးမစေတော့နီးပါခင်ဗျာ။ဖုန်းနဲ့ကိုယ်နဲ့ကအပြန်လဲလေးစားမှုရှိရမှာခင်ဗျာ။ဟုတ်ကဲ့မိမိကမမိကိုအငြင်းတဲ့တတိပြပြီးတော့ဆုံးမနေအောင်လောရတဲ့လောရတဲ့နေလေးပါခင်ဗျာကိုမေရောနေမယ်ဆိုရင်လည်းမိမိကမမိကိုတတိပြရအောင်ပေါ့အကြောင်းဖွဲ့ကျမကြီးကိစ္စတွေကအဝဝတွေပေါ့နော်ဟုတ်ကဲ့မိမိဘုံမမိကိုတတိပြစေချင်တာလေးတွေကိုအရင်ဆုံးထည့်ထားမယ်ခင်ဗျာထည့်ပါရင်ထည့်မလဲဆိုတာချက်ကြည့်မယ်ကဲ recording file ကိုဖွင့်လိုက်ပါခင်ဗျာ recording ကိုဖွင့်လိုက်မယ်ဖွင့်မှုပါလို့ရှင်ရင်၄ခုထည့်မယ်ခင်ဗျာ၄ခုထည့်မယ်၄ခုထည့်မယ်ဆိုတော့ဟုတ်ကဲ့အသာဖားမယ်ခင်ဗျာကောင်းလေးကောင်းလေးအရာထတော့မနေ့ကိုရနိုင်ထိုးနေပြီဟုတ်ကဲ့အဲ့ဒါလေးကိုခုနှစ်လို့အမိပေးလိုက်မယ်ခင်ဗျာเซเปียนมีบิลานะเนี่ยไถนามาเป็นนอกตะคูก็ทําได้มั้ยเนี่ยกองเล่กองเล่พุ่ง3นาทียัดดอ4นาทีคว้ยพี่อากาศเลยชูโบเปลี่ยนดอกนูเป็นอะไรกู4นาที5นาทีลุยได้มั้ยเนี่ย5ลุยได้มั้ยเนี่ยโอเคอะไรไถนาออกนะညာဆိုတော့โอเคနောက်တစ်ခါဗာတင်းမလဲဆိုလို့ရှင်ညာဦးတင်းမယ်ခင်ဗျညာညာခါဦးတင်းမယ်ဘောနော်ဟုတ်ကဲ့ကောင်းလေးကောင်းလေးအိတ်ဖူးပြင်တော့ညာစေတိုင်းခွဲပြီးအိတ်ဖူးပြင်တော့ဟုတ်ကဲ့အဲ့တော့10လို့ရေးလိုက်ပါခင်ဗျာ10ခွဲပေါ့10လို့ရေးကြလိုက်ပါခင်ဗျာ10လို့ရေးလိုက်ဟုတ်ကဲ့တော့ထိန်းထားရမယ်ခင်ဗျာဒါဆိုလို့ရှင်3ချက်ပေါ့နော်မနက်မုံလေးထားမယ်ရေရှူတဲ့ချိန်အတိပေးမယ်ညာအိတ်ချိန်အတိပေးမယ်ပေါ့ခင်ဗျာကိုအတိပေးချင်း3မျိုးလောက်ထားလိုက်မယ်ပေါ့ခင်ဗျာအဲကိုမေးနေတဲ့ခါတိုင်းမှာကိုသူကတတိပေးအောင်လုပ်ဖို့တော့ပေါ့ခင်ဗျာဟုတ်ကဲ့ဒါဆိုရင်ကျွန်တော်တရားရင်ထွက်ပါမယ်အဲ့ထပ်ပြီးကျွန်တော်တို့ဘယ်ကိုသွားမလဲဆိုရင်အလန်းကိုသွားမယ်ခင်ဗျအလန်းအလန်းကိုသွားမယ်ဆိုတော့ဘုကကလောလိုက်ကလောလိုက်မှာရှိမှာနိုင်ပုံလေးနဲ့ software ကိုသွားလိုက်ဟုတ်ကဲ့ဒါကလောလိုက် wallpaper ဖြစ်နေမှာနိုင်ပုံပါတဲ့ wallpaper software အနာလေးပါကလောလိုက်ကလော့ CAO CK ကလော့ဆိုတဲ့နေရာလေးကိုသွားမယ်။အော်နိုင်ရောညညီမတို့ရေးရတာအနိုင်ဆိုတဲ့နေရာကိုသွားမယ်ခင်ဗျာ။ကျွန်တော်ပြောရရင်ညီမနှိုးဆက်ဆိုတာရှိပါတယ်ခင်ဗျာနှိုးဆက်နှိုးဆက်ဆိုတာရှိတယ်။ညတော့ညဘဘတော့မှခင်ဗျာနှိုးဆက်အဲ့ဒီနှိုးဆက်လေးကိုနှိပ်လိုက်မယ်ခင်ဗျာ။အဲနှိုးဆက်လေးကိုနှိပ်လိုက်ပြန်နှိပ်လိုက်ပြီးပါလို့ဆင်းရင်အဲကိုဒီမှာတီးဖြတ်မှာပါခင်ဗျာတီးဖြတ်ကိုနေလိုက်မယ်တီးဖြတ်ကိုနေပြီးပါလို့ရှင်ပြုစဉ်ရေတာသည့်အရာများအပယ်ဖြတ်ပါနေလိုက်ပါပြီးရင်ဆက်တင်းလေးနေလိုက်မယ်ခင်ဗျာကွာပုံလေးကိုနေပါရင်ဓမေးအရင်တောက်လိုက်ပါအာဒါဟုတ်သေးဘူးခင်ဗျာဖုံးသေးအပုံသေးဖုံးမိတံခလုတ်လုံဆောင်ချက်ပြင်းပြင်းနဲ့ဓမေးအိတ်တဲ့အနုဆက်ချိန်ခါလုံဆောင်ချက်များတတ်မှတ်ဒါလေးဦးနေမယ်ခင်ဗျာ။ဒါမဟုတ်သေးဘူး။ဒါတမီးအိပ်ပါနေရပါ့။ဘာမှမဟုတ်နေရမယ်ခင်ဗျာ။တမီးအိပ်ပါမနေနဲ့။ဘာမှမဟုတ်နေကြပါခင်ဗျာ။ဒီလိုစင်းဒီမှာစိတ်ကြိုက်ဖုံးမိတာဆိုတော့ရှိတယ်အပေါ်ဆုံးပါခင်ဗျာ။အပေါ်ဆုံးမှာစိတ်ကြိုက်ဖုံးမိတာကိုနေလိုက်မယ်။ပြီးရင်ဒီဘက်ကမှတ်တမ်းဆိုတာလေးကိုနေလိုက်မယ်ခင်ဗျာ။ဒီမှာနံပါတ်5ဆိုတာလေးကိုနေလိုက်မယ်။အဲနံပါတ်9ဆိုတာလေးကိုနေလိုက်မယ်ခင်ဗျာ။ကောင်းလေးကောင်းလေးအရာထတော့
မနေ့ခုနှစ်နိုင်ထိုးနေပြီဟုတ်ကဲ့အဲ့ဒါလေးယူလိုက်မယ်ယူပါလို့ရှိရင်နောက်ဆုံးမယ်ခင်ဗျနောက်ဆုံးပြီးတော့လို့ရှိရင်အဲ့ဒါလေးယူလိုက်ပြီးရင်ဒီမှာဒီလေးကိုနှိပ်မယ်ခင်ဗျနှိပ်ပြီးတော့လို့ရှိရင်မနေ့ခုနှစ်နိုင်ထိုးပြီဆိုတော့ခုနှစ်နိုင်မှာထားပါခင်ဗျကနိုင်မှာထားမယ်ကနိုင်အာမနပိုင်းပါခင်ဗျာနပိုင်းဆိုရင်အရင်ထားမယ်ညနေပိုင်းဆိုရင်ပြန်ထားမှာပါခင်ဗျာအဲ့တိုင်ကောနေ့တိုင်းကိုအတိပေးစီခြင်းလေဆိုရင်တော့နေ့ဆိုရက်ခလုတ်လေးနေတယ်ခင်ဗျာအဲ့ဒါဆိုရင်တနင်္လာအင်္ဂါဘုရုကြတာပြီးတောက်ကြစနေဆိုတော့ငါ6ရက်ပေါ့နော်တနင်္ဂနွေလေးပါပါခြင်းလေဆိုရင်တနင်္ဂနွေလေးရှိတယ်ခင်ဗျာအဲ့ဒီနေ့ထိုင်လိုက်အင်္ဂါဘုရုပ်ကြတာပြီးတော့ကြစနေဘယ်နေ့ဦးရတဲ့အတွက်ကြောင့်သူကနေ့တိုင်းဆိုတော့အဲ့ဒီနေ့တိုင်းရေးရတဲ့အတွက်ကြောင့်အဲ့ဒါနေ့ကမှပါပါညဒီလိုအဆက်လေးတွေပေးရတာပေါ့နော်အဲ့ဒါလေးကိုဒီလိုဖြောက်လာလို့ဆိုရင်ဒါတနေ့ကအင်္ဂါနေ့ပဲပေးမှာပေါ့၃ရက်စားပဲသူပေးမှာပေါ့ခင်ဗျာ၃ရက်စားပဲအော်မယ်ပေါ့အကုန်လုံးအမှတ်ပေးရလိမ့်ပါခင်ဗျာအဲ့ဒါဆိုရင်နေ့တိုင်းသူပေါ့အော်လိမ့်မယ်ပေါ့ခင်ဗျာပြောစင်အသည့်ပေးချက်မျိုးစာဆိုတာလေးကိုကျွန်တော်ရေးရမယ်အသံမြည်ခြင်းကိုထည့်ထားပါခင်ဗျာနော်အင်္ဂလိပ်လိုဆိုရင် ringing လို့ခေါ်ပါတော့ခင်ဗျာ ringing ပေါ့အသံမြည်ခြင်းပေါ့နောက်ဖုံးမြည်တံများဆိုတော့ဖုံးမြည်တံများဆိုတော့ ring tone ပေါ့ခင်ဗျာအင်္ဂလိပ်လိုဆိုရင်တော့အင်္ဂလိပ်လို ring tone လို့ရေးပါလိမ့်မယ်အဲ့ဖုံးမြည်တံများမှာပုံသေးဖုံးမြည်တံနံပါတ်9ကိုကျွန်တော်တို့ထည့်ထားတယ်ခင်ဗျာဟမ်ကောင်းလေးကောင်းလေးဟုတ်ကဲ့ထားတော့ဟုတ်ကဲ့အဲ့ဒါလေးထည့်ရလိုက်တယ်ပြည့်စည်တမေးအိတ်ချင်းနဲ့ခုအချို့ကျတော့ပြင်းလို့အဲ့ဒါလေးကိုတစ်ချက်နှိပ်ရလိုက်နောက်လည်း9မိနစ်နေမှပြန်ပြီးတော့ထိပေးတော့ခင်ဗျအချို့ကျတော့လည်းခါလေးနှိပ်လိုက်ရင်ခါလေးပိတ်သွားတာပေါ့အဲ့တမေးအိတ်ချင်းတော့9မိနစ်လေးတစ်ထည့်ထားတာခင်ဗျအဲ့ဒါလေးဟုတ်ကဲ့ဒီအမှတ်အသားများတဲ့အမှတ်အသားတွေဒါရထည့်စမ်းလို့ပါခင်ဗျစာရေးပြီးတော့ထည့်ရလို့ရတော့ခင်ဗျမလို့ပါဘူးအဲ့ဒါလေးပြီးသွားရင်ပြီးပါပြီလေးကိုနေလဲပါခင်ဗျာဟုတ်ကဲ့အဲ့ဆိုရင်ခုနှစ်နာရီထိုးတိုင်းထိုးတိုင်းမှာအသင်းကိုအေးရထားဖို့ဖုန်းကအသင်းကိုပြောပါလိမ့်မယ်ခင်ဗျာပြီးလို့ရှိရင်နောက်တစ်ခါဒီစတင်ပုံလေးကိုနှိပ်ပါခင်ဗျာနှိပ်ပြီးသွားလို့ရှိရင်ပုံဒီဖုန်းကြီးတဲ့အပေါ်ဆုံးနှိပ်မယ်ခင်ဗျာနှိပ်ပြီးသွားလို့ရှိရင်မှတ်တမ်းကိုသွားမယ်ဟုတ်ပြီပြီးရင်ငါးကိုနှိပ်မယ်ခင်ဗျာကောင်းလေးကောင်းလေးဖုန်းသုံးနာရီရက်တော့ဒီနိုင်ခွဲပြီအကစားလုပ်ရချို့ဖို့ပြင်တော့ဟုတ်ကဲ့အဲ့ဒါလေးကိုနှိပ်လိုက်မယ်ခင်ဗျာတော့ငါတို့ဒီနောက်ပြန်ဆုံးမယ်ဟုတ်ကဲ့နောက်ပြန်ဆုံးမယ်ပြီးသွားလို့ရှိရင်နောက်ပြန်ဆုံးမယ်ဒီအလန်းထည့်မယ်ခင်ဗျာအလန်းထည့်မယ်ဆိုတော့နှိုးဆက်ဆိုတာလေးကိုနှိပ်လိုက်ခင်ဗျာဟုတ်လားဒီမှာအလန်းထည့်မယ်ဒီဖြက်တိဖြက်ဆိုတာလေးကိုနှိပ်မယ်ရွေးထားတဲ့အရာများအလုံးကိုရွေးချယ်အဲ့ဒါထည့်ထည့်မယ်ခင်ဗျာအသစ်ထည့်မယ်အသစ်ထည့်အောင်ဟုတ်ဆက်တမေးတောက်လိုက်ပါအမဟုတ်တယ်ရယ်နာနောက်ဆိုကြည့်ရအောင်။ဟောနိုင်။၃မျိုးပဲထည့်လို့ရတာလား။၃မျိုးပဲလားအများကြီးထည့်မရဘူးလား။အချို့ဖုန်းတွေဆိုရင်လမ်းတွေကိုအများကြီးထည့်လို့ရတယ်ခင်ဗျာ။ဒီမှာ၃မျိုးပဲတွေ့တယ်ဖြစ်နေ။ဟုတ်ကဲ့၃မျိုးပဲထည့်လို့ရတယ်ရင်၃မျိုးပြောင်းအောင်ပါခင်ဗျာ။အခုမှ9နိုင်ထားမယ်ဆိုလို့ရှိရင်ဟုတ်ကဲ့ခုညနေပိုင်းအနည်းပိုင်းကိုလည်းနေတိုင်းလုပ်ရတော့ပါနေတိုင်းပေါ့နော်နေတိုင်းအမလေးတွေပေးကြမယ်ဒီမှာဒါလည်းနေတိုင်းပေါ့ကွာဒါဖြောက်လိုက်နေတိုင်းအမလေးတွေပေးကြမယ်ပြီးလို့စင်သတိပေးမိအချူစားဆိုတာမြည်ခြင်းပေါ့နော်အသံမြည်ခြင်းပေါ့အင်္ဂလိပ်လိုဆိုရင်တော့ re re တော့အဲ re ပေါ့ re အသံမြည်မလားတုံခါမလားပေါ့ခင်ဗျာအသံမြည်မယ်ဆိုရင်အသံမြည်ခြင်းပဲထည့်တာပေါ့ခင်ဗျာပြီးလို့စင်ဖုံးမြည်တံမြားဆိုတော့ re တုံပေါ့ခင်ဗျာ widget အသံထည့်တာမယ်လို့လည်းငါးလေးပေါ့ပုံသေးဖုံးမြည်တံငါးကိုထည့်ရတယ်ခင်ဗျာအဲ့ဒါငါးလေးကိုထည့်ရတယ်ငါးဆိုတော့ခုနအတန်လေးပါခင်ဗျာကောင်းလေးကောင်းလေးဖုံးသုံးနိုင်ရတော့၄နိုင်ခွဲပြီ
โอเคอ่า4နိုင်ခွဲလို့ဆိုရင်ခုတံပြီးမယ်ဆိုတော့4ကိုရေးရလိုက်ပါဗျာ4အဲ4မဟုတ်ငါ5နိုင်တော့ရေးရလိုက်ခင်ဗျအစိုးစိုးနေမှာဆိုတော့5နိုင်တော့အဲ4နိုင်ခွဲဆိုရင်4နိုင်ခွဲပဲရေးရလိုက်ပါဗျာ4ကျင်တန်လိုရမယ်အချိန်ကြီးရှိသေးတော့4နိုင်ခွဲပါခင်ဗျအဲ့ဒါညနေပိုင်းနဲ့ညနေပိုင်းဆိုညနေပိုင်းဖြစ်သွားပြီခင်ဗျညနေပိုင်းဆိုပြန်လေးကိုပြောင်းလာလိုက်ပါခင်ဗျအဲ့ဒါပြောင်းလို့ပါလို့ဆိုရင်โอเคအဲ့ဒါကြောင့်မျိုးတော့ဆိုရင်ပြီးပါပြီနေလိုက်ပါခင်ဗျဒါဆိုရင်၄နိုင်ခွဲကြရင်ကျွန်တော်ရေချိုးဖို့အတိပေးပါလိမ့်မယ်ခင်ဗျတပီဖုံးကမနက်မိုးလေး9နိုင်ဆိုလို့ဆိုရင်အဲ့ရထားဖို့အတိပေးပါလိမ့်မယ်ခင်ဗျโอเคအခုညအခါပါခင်ဗျညအခါဆိုရင်ဖုံးကြည့်ညအခါဖုံးကြည့်ရတဲ့လူတွေ10နိုင်တတိပေးခြင်း10နိုင်ပါခင်ဗျ17နိုင်တတိပေးခြင်း17နိုင်ပါကျွန်တော်ဒီမှာ10နိုင်လို့10နိုင်ခွဲလို့ရေးလိုက်မယ်ခင်ဗျစေနိုင်ခွဲဆိုရင်ညပိုင်းရတော့ပြရမို့ခင်ဗျာယူရလို့ရှင်သတိပေးတဲ့မျိုးစားကမြည်ချင်း ringing လို့ခေါ်တာပါခင်ဗျာအင်္ဂလိပ်လိုယူရရှင်ဒီမှာနေရက်တွေကိုလည်းအပြည့်လောက်ထားမယ်ခင်ဗျာကိုလိုတဲ့နေ့ပေါ့တင်းဝင်နေနေကြလို့ရှင်တော့ည7နိုင်တူတူလောက်မယ်ဆိုရင်တင်းဝင်နေဖေးတာလေးပေါ့ခင်ဗျာအဲ့ဒါဆိုရင်ည7နိုင်ဒီဖုန်းအချက်ကြည့်လို့ရတယ်ပေါ့လုံးပေးတဲ့ရက်တွေဆိုတော့စနေနေ့ညနေပါနေ့တွေဆိုရင်ဖေးရလို့ရတယ်ခင်ဗျာအဲတင်းဝင်နေညညရီစနေညရီအားရကြရီကိုဖယ်ရရတယ်ကျန်ရရဒီမှာအလုပ်ကိစ္စတွေရှိသေးတော့ဖုန်းသတိပေးတာကိုထည့်တာပေါ့ခင်ဗျာဒီလိုဆိုရင်ဖုန်းမိတံများဆိုတဲ့နေမှာ ring tone လို့ခေါ်ပါတယ်အင်္ဂလိပ်လိုဒါပုံတွေဖုန်းမိတံနံပါတ်5ဖြစ်နေခင်ဗျာအဲ့ဒါကိုပြောင်းအောင်စိတ်အပေါ်ပါနှိပ်ပြီးတော့စိတ်ကြိုက်ဖုန်းမိတံကိုပြောင်းအောင်ခင်ဗျာအဲ့ဒါနံပါတ်30ကိုထည့်လိုက်ပါခင်ဗျာကောင်းလေးကောင်းလေးအိတ်ဖို့ပြန်တော့ည10တိုင်းခွဲပြီးအိတ်ဖို့ပြန်တော့အဲ့အဲ့လေးကိုထည့်လိုက်မယ်ဗျာနံပါတ်30ကိုထည့်လိုက်ပြီစိတ်ကြိုက်ဖုံးမိတံလေးနံပါတ်30ကိုထည့်လိုက်ပြီဟုတ်ကဲ့အဲ့ဒီမှာဖုံးမိတံနေရာနံပါတ်30ဖြစ်သွားပြီခင်ဗျာနော်အဲ့ဒါဆိုလို့ရှိရင်ဒီမှာပြီးပါပြီဆိုတာလေးကိုနှိပ်လိုက်ခင်ဗျာကဲအဲ့ဒါဆိုလို့ရှိရင်ဒီတနေ့တာအတွက်လမ်း3ကပြီးပါမယ်အဲ့ဒါဆိုရင်မနက်ဆိုရင်မနက်ဆိုရင်9နာရီပြီးမယ်ခင်ဗျာ9နာရီဘယ်လိုပြီးမယ်ဆိုရင်ဒီမှာဖုန်းဒီဖုန်းမိတံမားနေတယ်ဗျာဖုန်းမိတံများ ring tone လေးပြန်ဆက်ပြီးပါခင်ဗျာ ring tone ဖုန်းမိတံများပေါ့နော်အင်္ဂလိပ်လိုဆိုရင် ring tone ပေါ့အဲ့ဒီမှာထည့်လိုက်အဖုန်းဒီဖုန်းမိတံနဲ့အနံပါတ်5ဖြစ်နေပြီအဲ့ဒါကိုမသုံးခင်ဗျာစိတ်ကြိုက်ဖုန်းမိတံကိုပြန်ထည့်မယ်နံပါတ်5ပြန်ထည့်မယ်ခင်ဗျာကောင်းလေးကောင်းလေးဖုန်းသုံးနိုင်ရတော့6နိုင်ခွဲပြီအော်အဲ့ဒါဆိုဒီနေ့ကမားတယ်ခင်ဗျာမနက်ပိုင်းကိုရနိုင်သခုံညာတယ်ခင်ဗျာကောင်းလေးကောင်းလေးအေးရထားတော့မနက်ကိုရနိုင်ထိုးနေဟုတ်ကဲ့အဲ့ဒါဆိုရင်ခုနှစ်နော်ဒါခုနှစ်နိုင်ဒီမှာလမ်းပြရတာခုနှစ်နိုင်ဒီမှာဖုံးမိတာအသိပေးရတယ်ခုနှစ်နိုင်နော်ကြိုက်ပါပြီခင်ဗျာပြီးပါပြီပြီးလို့ဆိုရင်မ၄နိုင်ကိုညနေ၄နိုင်ကိုလမ်းပြရတာညနေ၄နိုင်ကိုပြီးလို့ဆိုရင်ဒီမှာဖုံးမိတဲ့တောင်စစ်ကြည့်လိုက်တော့ဒီမှာထည့်ပါခင်ဗျဘောပြီးရယ်ညနေ၄နိုင်ခွဲဆိုတော့၅နိုင်ပြေးရတယ်ခင်ဗျဖြေချိုးဖို့ကောင်းလေးကောင်းလေးဖုံးသုံးနိုင်ရက်တော့၄နိုင်ခွဲပြီးဟုတ်ကဲ့အဲ့ဒါလေးထည့်ရတယ်ခင်ဗျဒါဆိုရင်ညနေ၄နိုင်ခွဲမှာဖြေချိုးဖို့ညနေ၅နံပါတ်၅ဖြစ်တဲ့ဖြေချိုးအတိပီမှုကိုပြေးပါလိမ့်မယ်ပြေးပါပြီနေတာခင်ဗျစေနိုင်ခွဲညစင်နိုင်ခွဲဆိုရင်ဖုံးမိတံက30ဖုံးမိတံ30စမ်းကြည့်ပါခင်ဗျဖုံးမိတံ30ဟုတ်တယ်ကောင်းလေးကောင်းလေးအိတ်ဖို့ပြန်တော့ဟုတ်ကဲ့ညစင်နိုင်တို့ရင်အိတ်ဖို့ပြန်တော့ဆိုတဲ့ဟာလေးနဲ့စေနိုင်ခွဲရင်ပေါ့နော်အိတ်ဖို့ပြန်တဲ့ဟာလေးနဲ့အသိပေးပါမယ်ပြီးပါပြီခင်ဗျဟုတ်ပြီ9နိုင်တို့ရင်ဒီမှာဖုံးမိတံ9နိုင်တို့ပြီအဲ့ရထားတော့ပြောရမယ်ဒီမှာပြီးပါပြီ၄နိုင်ခွဲညနေ၄နိုင်ခွဲလို့ဆိုရင်ဖုံးမိတံကတော့ရေချိုးဖို့ပြောပါမယ်ဒီမှာဖုံးမိတံများနံပါတ်5 ring tone ကနံပါတ်5နံပါတ်5ကရေချိုးဖို့ပြောတာပါခင်ဗျာပြီးလို့ဆိုရင်10နိုင်ည10နိုင်ခွဲရင်ပြန်ရဆိုတော့ညပိုင်းပေါ့နော်ည10နိုင်ခွဲရင်ဖုံးမိတံက10နိုင်တူပြီးအဲ့ရတော့ဆိုတဲ့အကြောင်းပြောပါလိမ့်မယ်ခင်ဗျာဟုတ်ကဲ့ပြီးပါပြီနေရပါခင်ဗျာဒီလိုဆိုရင်ဒီတစ်နေ့တာကျွန်တော်တို့တတိမိနေရာရှိလို့ဆိုရင်တယ်လီဖုန်းကကျွန်တော်တို့တနေ့တာအတွက်ကျွန်တော်တို့တတိပြုစကားတွေပြောနေပါလိမ့်မယ်ခင်ဗျာအဲလိုလောက်တာချင်းအဖြစ်ကျွန်တော်တို့က
တယ်လီဖုန်းရဲ့ဆောက်ရှောက်မှုကိုကျွန်တော်တို့ခံရမှာပါခင်ဗျာကျွန်တော်တို့တယ်လီဖုန်းကိုလေးလေးစားစားနဲ့သုံးမယ်ဆိုရင်ကိုယ့်ရဲ့ကျန်းမာရေးအတွက်လည်းသင့်တော်ပါတယ်ဆိုတဲ့အကြောင်းကိုအတိပေးအရင်နဲ့တဏိတာအချိန်စရာဆွဲပြီးတော့တယ်လီဖုန်းမှာမိမိရသတိပေးနေအောင်ပြုလုပ်နေလေးကိုပဲဒီနေရာမှာအဓိကအကျုပ်ပါမယ်ဟုတ်ကဲ့ကျွန်တော်ဒီနေ့ဗီဒီယိုဖန်လေးကကျန်းတဲ့တော်အဖြစ်လမ်းမတော်ပေးခြင်းအများဆုံးငါစီစီခြင်းငါ share လုပ်ပေးခြင်းမေဆူရဲ့ Facebook နောက်သူကျွန်တော်ရဲ့ video fan လေးများတကောက်ကောက်နဲ့ like နေပါစီခြင်းအကျိုးငါ subscribe နဲ့ follow နဲ့ပေးခြင်းစောက်ကြည့်ရညီမလို့စောက်ကြည့်ရဟူသောကလောက်အားနဲ့ပေးခြင်းမေဆူရဲ့ YouTube နောက်သူတကောက်ကောက်နဲ့ကျွန်တော်ရဲ့ video fan များလုံး like နေပါစီခြင်းအကျိုးငါ subscribe နဲ့ပေးခြင်းညီမလို့စီရင်သွင်းရဟူသောကလောက်အားနဲ့ပေးခြင်း comment ပေးခြင်းတော့ကျေးဇူးပြုရချင်းမြောက်ပေးကြပါဦးခင်ဗျာဟုတ်ကဲ့နောက်တစ်ခါပြန်ဆုံတွေ့ကြပါဦးမယ်ကျေးဇူးတင်ပါတယ်เนาะဘိုင်ဘိုင်